အလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ Noble Lobby ဒီဗီဒီယိုမှာတော့ကျွန်တော်တကယ်စင်းတော့ကို PUBG New State ရဲ့ Survivor Pass SP နဲ့ပတ်သက်ပြီးဖော်ပြပေးသွားမှာဖြစ်ပါတယ်ဗျာတကယ်စင်းတော့ရေ PUBG New State မှာဒီ Survivor Pass ကြောင့် SP ဝယ်တင်လာမဝယ်တင်ဦးလားနောက်ဆုံးတကယ်စင်းတော့ဝယ်မယ်ဆိုရင်တော့မှရိုးရိုးဝယ်တင်လာဒါမှမဟုတ် Premium Plus ဝယ်တင်လာပေါ့ဗျာဒီကကြောင့် SP နဲ့ပတ်သက်ပြီးတည်ထားတဲ့အချက်တွေကိုကျွန်တော်ဖော်ပြပေးသွားမှာဖြစ်ပါတယ်ဗျာဒါကြောင့်ကျွန်တော်ဗီဒီယိုလေးကိုအစအဆုံးကြည့်ဖို့တိုက်တွန်းလိုပါတယ်ဗျာကဲဒါဆိုကျွန်တော်တို့အချိန်လေးမစွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာImpressive. Okay, that's the job of my own. In that engine, I'll make the year time PUBG Mobile Machine Messing or RP Bobby Royal Pass. So, I'm a quarter of your party time as your PUBG New State Machine Messing or SP Survivor Jump Pass. So, be called Habe Piapari. Yeah, you know, the PUBG New State Napa below a chicken shabby teeth had in a chat video. This is about in Happy Hashi Bar. Every video, Leo Machia, the use of video, Leo Chibo, Piolo Barabia. Video, a link will let your description map, Popia Pil Hypa, maybe. Okay, that's the job. Yeah, but even section of Pomachi Messing Pass. So, I'm a Popia Pita Hashi Bar. The engine only a detail win Babia.ဒါတော့ကျွန်တော် PUBG New State ရဲ့ပေါ့ဗျာ Survivor Pass ကျွန်တော် SP ပဲဖြစ်ပါတယ် PUBG Mobile လဲကျွန်တော်တွဲပြီးပြောရမယ်ဆိုရင်တော့ PUBG Mobile လဲကျွန်တော် RP လို့ပြောလို့ရတာပေါ့ဗျာဒီလိုမှကျွန်တော်ဒီ SP ကိုကြည့်မယ်ဆိုရင်တော့ PUBG Mobile လဲကျွန်တော် RP နဲ့အတူတူပဲဖြစ်ပါတယ်တကယ်ကျွန်တော်လည်းတစ်ခါတစ်ခါဟုတ်ပေါ့ဗျာ 1-250 ကျွန်တော် SP ကိုတွေးမိရမှာဖြစ်ပါတယ်တစ်လတစ်ခါဒီမှာကျွန်တော် SP အစ်တတွေကိုတွေးမိရမှာပဲဖြစ်ပါတယ်ဗျာဒါပေမဲ့ဒီမှာကြည့်မယ်ဆိုရင်အခုမှပေါ့ဗျာ PUBG New State ကအစ်စထားတော့ဒီမှာကျွန်တော် reward တွေကတော့ကျွန်တော်အလောက်ကြီးစိတ်ဝင်စားစရာကောင်းတာမျိုးမရှိပါဘူးဒါပေမဲ့လည်းတကယ်ကျွန်တော်လည်းဒီ SP ဖွင့်ကျင်နေဆိုရင်ဘယ်လောက်ကြာသင့်မလဲဆိုတော့အောက်မှကြည့်မယ်ဆိုရင် upgrade to Pentium ဆိုရင်မှာဖော်ပြပေးထားတာရှိပါတယ်ဒါတော့ကျွန်တော် UU pack ပဲဖြစ်ပါတယ်ဗျာ UU pack ကိုကြည့်မယ်ဆိုရင်တော့1500ကျော် NC ကြာသင့်မှာဖြစ်ပါတယ်နောက်တစ်ခုက Premium Plus ကိုကြည့်မယ်ဆိုရင်တော့3800ကျော် NC ကြာသင့်မှာပဲဖြစ်ပါတယ်ဗျာနှစ်ဆထပ်တောင်ကျော်နည်းနည်းပိုပါတယ်တော်တော်လေးကိုဈေးများလာဖြစ်ပါတယ် Premium Plus ကပေါ့ဗျာဒီကနေ့ကြည့်မယ်ဆိုရင်တကယ်ကျွန်တော်နေ Chicken Medal 9ခုနောက်တစ်ခုက Level 6ကျော်တစ်ခါတည်း15အထိရောက်ရှိသွားမှာပေါ့ဗျာနောက်တစ်ခုကဒီက Golden Max တွေအစားရှိရာတွေရရှိမှာပဲဖြစ်ပါတယ်ဗျာတကယ်ကျွန်တော် 3800 ဖွင့်နေဆိုရင်ပေါ့ဗျာဒီလိုမှတကယ်ကျွန်တော်အချံပေးချင်တာတော့ဒီက UU ပေါ့ဗျာ Premium Pass ဖွင့်ဖို့ကျွန်တော်ပြောလို့ပါတယ်ဗျာနောက်ဆုံးဖွင့်မယ်ဆိုရင်ပေါ့ဗျာအတိုင်းပဲဖွင့်တင်ဖို့ဖွင့်တင်တကယ်ချင်းတော့ဗီဒီယိုဆက်ကြည့်ဖို့ပြောလို့ပါတယ်ဗျာလက်ရှိမှာရှိမယ်ဆိုရင်ကျွန်တော်စီမာဒီရဲ့ NC ပေါ့ဗျာ1580ရှိတာဖြစ်ပါတယ်ဒီလိုမှတကယ်ချင်းတော့မြေးကြပါလိမ့်မယ်ကျွန်တော်ကဒီရဲ့ NC ကိုဘယ်ကနေဝယ်လဲဆိုတော့ကျွန်တော်ဒီရဲ့ iTunes ပေါ့ဗျာ gift card နဲ့ဝယ်လိုက်တာဖြစ်ပါတယ် gift card နဲ့ဆိုတော့ဈေးကတော်တော်လေးများတာဖြစ်ပါတယ်ဒီမှာကျွန်တော်1500ကိုသူကဘယ်လောက်ကျသင့်လဲဆိုတော့ဒီမှာကျွန်တော် 4.99 ဒေါ်လာဆိုရင်မှဖော်ပြပေးထားတာရှိပါတယ်ကျွန်တော်ဝယ်လိုက်တော့10000နဲ့မှပေါ့ဗျာ10000 1500လောက်ကျွန်တော်ကျတာပဲဖြစ်ပါတယ်ဗျာ gift card နဲ့ဆိုတော့ဈေးကတော့များပါတယ်ဗျာဒီလိုမှကြည့်မယ်ဆိုရင်1500ကိုအလောက်ကျသင့်တာဖြစ်ပါတယ်သူက80အပူပေးထားတာပဲဖြစ်ပါတယ်ဗျာဒီလိုမှတကယ်ချင်းတော့ね premium pass ကိုဖွင့်တင်လာဆိုတော့နောက်အဆုံးတကယ်ချင်းတော့ね PUBG New State မှာဗျာအခုမှကျွန်တော် season အသစ်စတယ်စဖွင့်ရှင်နေပေါ့ဗျာ PUBG New State ရဲ့ကျွန်တော် season အသစ်ပထမအဆုံး season မှာတကယ်ချင်းတော့အနေနဲ့ဒီကျွန်တော် RPD sorry ဒီကကျွန်တော် SP တွေပါတယ်ဖွင့်ရှင်နေဆိုရင်တော့ဖွင့်လို့ရပါတယ်ဗျာဒါပေမဲ့တကယ်ချင်းတော့တစ်ခုပါတိထားရမလဲဆိုတော့ပုံမှန်ပေါ့ဗျာ PUBG Mobile မှာကြည့်မယ်ဆိုရင် 360 နဲ့ကျွန်တော် RP ဖွင့်လိုက်တယ်ဆိုရင် 360 ကျွန်တော်ပြန်ရရှိတာမျိုးရှိပါတယ်အမတိုင်ငွေတုံးကကျွန်တော်ကြည့်မယ်ဆိုရင်လည်းတကယ်ချင်းတော့ UC 600နဲ့ဒီမှာကျွန်တော် RP ဖွင့်လိုက်တယ်ဆိုရင် mission တွေပါတယ်အကုန်စော့ရမှာဒီမှာတကယ်ချင်းတော့ UC 600ကျော်ပြန်ရရှိတာမျိုးရှိပါတယ်ဗျာဒီမှာပေါ့ဗျာဒီကကျွန်တော် 1500 ကျော် NC တော့ဒီမှာဒီရဲ့ SP ဖွင့်လိုက်တယ်ဆိုရင်ဒီလိုမှာတကယ်ချင်းတော့နောက်ဆုံးဒီရဲ့ level 50အထိရောက်သွားတယ်ဆိုရင်မှာဒီရဲ့ NC 1500ကျော်ပြန်ရရှိမှာမဟုတ်ပါဘူးဗျာသူရဲ့ကျွန်တော်တဝက်ကိုပဲရရှိမှာဖြစ်ပါတယ်တကယ်ချင်းတော့850ပဲပြန်ရရှိမှာဖြစ်ပါတယ်ဗျာတကယ်ချင်းတော့ဘက်ကအရှုံးတော့ရှိပါတယ်ဒီလိုမှာကျွန်တော်နောက်တစ်ခါပေါ့ဗျာ volume 2ရောက်လာတဲ့အခါတကယ်ချင်းတော့ပြန်ပြီး UC ဝယ်ရမှာပဲဖြစ်ပါတယ်ဗျာအဲ့လိုပုံစံတော့ရှိပါတယ် PUBG Mobile မှာကြည့်မယ်ဆိုရင်လည်းအစတုန်းကပေါ့ဗျာဒီကကျွန်တော် season 1 2 3လောက်ထင်ပါတယ်အဲ့တုန်းကကြည့်မယ်ဆိုရင်လည်းတကယ်ချင်းတော့အပြည့်ပြန်မရတာမျိုးရှိပါတယ်နောက်ကျမှ season 4 5 6လောက်ကျမှလာမသိပါဘူးအဲ့အချိန်ကျမှကျွန်တော်အပြည့်ပြန်ရတာပဲဖြစ်ပါတယ်ဗျာ UC 600တုံးနဲ့ UC 600ပြန်ရရှိတယ်ပေါ့ဗျာအစမှာတော့ကျွန်တော်လည်းဒီကကျွန်တော် PUBG Mobile လို့ season 1 2လောက်မှတော့မစော့ဘူးပေါ့အတိုင်းမဲ့ကျွန်တော်လေ့လာကြည့်တော့ကျွန်တော် 1 2 3လောက်မှထင်ပါတယ် UC တော့တုံးလိုက်တဲ့အတိုင်းမဲ့ကျွန်တော် UC 600အပြည့်ပြန်မရအောင် UC 300ပဲရရှိတာပေါ့ဗျာနောက်ကျမှဒီကကျွန်တော်အပြည့်ပြန်ရတာကိုလည်း PUBG Mobile ဘက်ကနေလုပ်ပေးထားပဲဖြစ်ပါတယ်ဗျာနောက်ဆုံးတကယ်ကျွန်တော်လည်းပတ်စံပေါ့ဗျာဒီမှာကျွန်တော်တုံးနိုင်နေဆိုရင်တော့တုံးလို့ရပါတယ်နောက်ဆုံးတကယ်ကျွန်တော်အပြည့်တော့ပြန်ရမှာမဟုတ်ပါဘူးလာမဲ့ season နေချိန်တော့ဒီက NC ပြန်ဝေးဟမှာပဲဖြစ်ပါတယ်ဗျာဒီလိုမှကျွန်တော်နောက်ဆုံးတကယ်ကျွန်တော်လည်းမရှုံးချင်ဘူးဆိုရင်တော့ season 2ခု3ခုလောက်တော့စောင့်ရမယ်လို့ထင်ပါတယ်ဗျာဥပမာပြောရမယ်ဆိုရင်ဒီက volume 4လောက်ရောက်မှတကယ်ကျွန်တော်တုံးထားတဲ့ NC ပမာဏပေါ့ဗျာကျွန်တော် RP ရပါတယ် mission တွေပါတယ်အကုန်ဖြည့်ပြီးမှ 1-250 ကျော်အကုန်လုံးစော့ပြီးမှမှတကယ်ကျွန်တော်အနေနဲ့ဒီက UC အပြည့်ကိုပြန်ဒီက sorry ကျွန်တော်ဒီက NC အပြည့်ကိုပြန်ရမယ်လို့ထင်ပါတယ်ဗျာလက်ရှိမှာတော့တကယ်ကျွန်တော်ဖွင့်ချင်လဲဖွင့်လို့ရပါတယ်ကျွန်တော်ကတော့အတက်နိုင်ဆုံးပေါ့ဗျာမဖွင့်ဖို့အချိန်ပေးလို့ပါတယ်နောက်ဆုံးကျွန်တော်ပတ်စံတုံးချင်တယ်ဆိုရင်တော့ပြဿနာမရှိပါဘူးလက်ရှိမှာတော့ကျွန်တော်ဖွင့်လိုက်
ိုက်ပါမယ်ပေါ့လက်ဆိုတော့ PUBG New State မှာပထမဦးဆုံးအချိန်တကယ်ကျွန်တော် Survivor Pass ကိုတွေးမိရတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ကတော့ပထမဦးဆုံးအချိန်နဲ့ဖွင့်လိုက်ပါမယ်ပါချစ်ဆိုတာရှိပါတယ်1500ကျော် NC ကြတဲ့မှာဖြစ်ပါတယ် OK ဆိုတာနှိပ်လိုက်ပါမယ်ဗျာ OK ဒီမှာကြည့်မယ်ဆိုရင်ပွင့်သွားပြီဖြစ်ပါတယ်ဒါဆိုတကယ်ချင်းနေအားလုံးပဲမြင်နေတဲ့အတိုင်းကျွန်တော် Call ဒီမှာကျွန်တော် Receive All ဆိုတာလုပ်လိုက်ပါမယ်ဗျာ OK ဒီမှာကြည့်မယ်ဆိုရင်တော့ BPO ရရှိသွားပြီဖြစ်ပါတယ် Chicken Medal လိုလည်းရရှိသွားပြီဖြစ်ပါတယ်နောက်တစ်ခါ NC 50ကိုလည်းရရှိသွားပြီဖြစ်ပါတယ်နောက်တစ်ခါ Grozer Skin ကိုလည်းရရှိသွားပြီဖြစ်ပါတယ်ဗျာဒီမှာကျွန်တော် Mission တွေစောသွားရုံဖြစ်ပါတယ်တကယ်ချင်းတော့ကျွန်တော်ထပ်ပြောပါမယ်တကယ်ချင်းတော့ဝင်လုံးမပေါ်ဗျာပတ်စံကျော်3နိုင်နေဆိုရင်တော့ဖွင့်လိုက်ပါနောက်ဆိုတကယ်ချင်းတော့လာမယ့်ကျွန်တော် Season ကျရင်တော့အပြည့်ပြန်ရမှာမဟုတ်ပါဘူး950ပဲရရှိမှာဖြစ်ပါတယ်တကယ်ချင်းတော့ NC 950ပြန်ဝေးရမှာပဲဖြစ်ပါတယ်ဗျာဆို Okay ဒါဆိုကျွန်တော်တကယ်ချင်းတော့ပထမမှာပြောတဲ့အတိုင်းပဲ Reward တွေကတော့အလောက်ကြီးကျွန်တော်စိတ်ဝင်စားစရာမကောင်းပါဘူးတကယ်ချင်းတော့ဖွင့်ကျင်နေဆိုရင်တော့ဖွင့်လို့ရပါတယ်အတိုင်းမဲ့လည်းကျွန်တော်အတက်နိုင်ဆုံးပေါ့ဗျာတကယ်ချင်းတော့ပတ်စံလည်းကျွန်တော်နည်းနည်းမသုံးချင်ဘူးဆိုရင်တော့ကျွန်တော်မသုံးဖို့ပဲကြံပေးလို့ပါတယ်ဗျာ Okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာကျွန်တော်အခုဖော်ပြပေးလိုက်တဲ့အကြောင်းအရာနဲ့ပတ်သက်ပြီးမှကျွန်တော်တော်တော်လေးကိုနားလဲသဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒါဆိုရင်ကျွန်တော်ဒီဗီဒီယိုလေးကတော့ဒီလောက်ပါပြီဗျာတကယ်ချင်းအားလုံးအနေနဲ့ဒီဗီဒီယိုလေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလိုဗီဒီယိုကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်ထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ